Mizzima TV is the Nigo Tolan Binivare, Akuro, Makwanyo Jinsatari, Samarbo Gujiao Mashi. Kobe Kayoga jump petayare, Tainang and Bangal Lizago, Kobe Gagwazito, Sindai to Kupje, a twin bian Sanyo Nire Jang, Vio Drenda, Vijitra Duangdee, Bangal Gani, Pipo Tare Drin Lago, Piopja Piba Machine, Jama Kwanyova. ထိုင်းနိုင်ငံဟာနေဆက်တွေပိတ်ထားလိုက်တာနဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားမှုအန္တရာယ်အဆိုးဆုံးအခြေအနေကနေလွတ်ပြီးလို့ထင်ထားခဲ့ပါတယ်။ဒါပေမဲ့တကြောပြန်ဖြစ်လာနေတဲ့ကိုဗစ် 19ကာကွယ်ဆေးထိုးဌာနဖြစ်လာပါတယ်။ထိုင်းနိုင်ငံရဲ့ပင်မလေဆိပ်ဖြစ်တဲ့သူဝနာပုံမီလေဆိပ်ဟာကာယောဂါကာလအတွင်းခရီးသည်မရှိသလောက်ဖြစ်နေခဲ့ရပြီးအခုတော့တကြောပြန်ဖြစ်လာတဲ့ကိုဗစ် 19ကာကွယ်ဆေးတွေထိုးပေးနေပါတယ်။ခီးတဲ့တွေစောင့်ဆိုင်းနားနေတဲ့နေရာတွေကိုတော့ကာကွယ်ဆေးထိုးပြီးသူတွေကိုခေတ္တစောင့်ကြည့်တဲ့နားနေရာအဖြစ်သုံးထားပါတယ်။ကမ္ဘာလက်ခီးတဲ့တွေကိုမိခိုနေရတဲ့ထိုင်းနိုင်ငံကလေဆိပ်ဝန်ထမ်းလေးထောင်ဟာလည်းပထမတော့ကာကွယ်ဆေးလက်ခံရရှိသူတွေထဲမှာပါဝင်ပါတယ်။ဒါတော့လောင်းနေကြတဲ့ခီးသွားတွေကနေ့စဉ်2-3လောက်ရှိပါတယ်။ လင်းကွင်းမှာကာကွယ်ဆေးထိုးဌာနတစ်ခုအတွက်လိုအပ်တဲ့စစ်ဆေးမဲ့ကောင်တာတွေပစ္စည်းကြီးရာတွေကအကုန်အဆင့်သက်3ယောက်ပါပဲအားလုံးကရှိနေပြီးသားပါထိုင်းနိုင်ငံမှာနေ့စဉ်ပိုးတွေ့တည်ပြုလူနာ2000ရှိနေတယ်ဆိုတာအစိုးဆုံးကူးစက်ခံရတဲ့နိုင်ငံတွေနဲ့ရှင်ရင်ဘာမှမပြောပါလောက်ပါဘူးဒါပေမဲ့နေဆက်အဝင်ထွက်တွေကိုစီကံကြက်မှတ်ပြီးပိတ်ဆို့တားမြစ်မှုတွေလုပ်ခဲ့လို့မလှတွေမှ
ကာကွယ်ဆေးထိုးလုပ်ငန်းနောက်နေနေတဲ့အပေါ်ပရာယုတ်ချံဟိုချာရဲ့အစိုးရပေါ်မှာဖိအားတွေတိုးလာခဲ့ပါတယ်။ လူဦးရေ52%ထိုးစင်တာကြီးတခုလောလောဆယ်ကာကွယ်ဆေးနှစ်ကြိမ်အပြည့်ထိုးပြီးသူအရေအတွက်က80%ရှိပါသေးတယ်။ကောင်းပွန်အလိုက်ထန်းနန်းဖော်ဝါထောင်ဝါတိုင်လာဗက်ဆီမန်ကာကွယ်ဆေးရထားတော့ဗိုင်းရပ်စ်ကူးစက်မဲ့အန်တီရယ်ကိုရှော့ချနိုင်မယ်ဆိုတဲ့အတွေးကကျွန်တော်ကိုစိတ်သက်သာစေပါတယ်။ကာကွယ်ဆေးကရာနှုန်းကြီးအကာအကွယ်ပေးနိုင်မှာမဟုတ်ပေမဲ့လေ့လာမှုတွေအရတကယ်လို့ကျွန်တော်က
ကျွန်တော်တို့ရဲ့ခရီးသည်တွေကိုသာမိခိုနေရတဲ့ထိုင်းနိုင်ငံအတွက်၄စိတ်ဝင်တန်းတွေဟာနိုင်ငံအတွက်ရှေ့တန်းမျက်နှာစာမှာရှိနေကြသူတွေပါအခုချိန်အထိကုဆတ်နှုန်းအစိုးဆုံးဖြစ်နေတာကိုတိုက်ဖြတ်နေရပေမဲ့ကမ္ဘာလှည့်ခရီးသည်တွေအသက်အတန်လိုအပ်နေတဲ့ထိုင်းအစိုးရကတော့ကာကွယ်ဆေးထိုးပြီးရင်ကွာရန်တိုင်းမလိုပဲနိုင်ငံသားတွေခရီးသွားလာနိုင်တဲ့အကြောင်းပြောပြီးဇူလိုင်လရဲမှာအပန်
Pare. Dabi me, a coochain tea, pidu seon and my luna a bit chinera. Gawaze to bidu yagai nongale, emetan neva nidirane, siwa ye chas in nere chinidrecha, tining a dreddo, a doggo, same at the mata chiniare yedrigo, yensign nijayarava. ကိုယ်ကဘာလို့အေကောကိုယ်ကတော့ဝိုင်ဗိုင်းရပ်စ်ပြန့်နေနှုန်းကအရင်မြင်လို့တော့အခုထိကြောက်နေတော့မှာပဲအရင်ကိုသတိထားပြီးနေနေအောင်မှာဗိုင်းရပ်စ်ကကူးစက်နိုင်သေးတာပါပဲထိုင်းနိုင်ငံကတော့ရှေ့သမျှအင်အားနဲ့ကြမ်းကြမ်းခံပြီးကာယောဂါဘေးကနေကင်းလွတ်သွားခြင်းကိုစောင့်နေတာလည်းဖြစ်ပါတယ်ရှင် Sit there. Hacho. Get. Net. Don't. Chang's own a chilek. Lapawan and Obe. Lamang, Damamo. Don't sit quin and Opo the Diaba.